ပန်းပြိုးတဲ့နှင်းဒါယာမင်းဝေကျွန်တော်မှာချစ်သူမရှိပါမနှင်းစီမရှိခိုးနိုးမျက်နှာမျိုးနဲ့ဘိုးမကြည့်ရင်တောင်းပန်ပါသည်ကဗျာအမိမရှိရေးသူအမိမရှိပါပဲနှင်းအဲ့ဒီကဗျာလေးဟာတန်းရှိကြောက်တဲ့မုံကြီးပေါ်မှာဝိညာဉ်မဲ့ဖြစ်တည်နေခဲ့တယ်အဲ့ဒီကဗျာကိုမင်းရေးထားတာမဟုတ်လားလို့ငွေချင်းတွေကမေးကြတယ်ဟုတ်မှန်နေပေမဲ့လည်းဘာမှပြန်မပြောဘဲဝန်မခံခတ်မစိတ်တိတ်တိတ်ကလေးနေခဲ့တယ်အဲ့ဒီနေ့မနက်ဦးမှာလဲတက္ကသိုလ်နယ်မြေကိုနှင်းပြူတွေဟာအဆုတ်လိုက်ခဲလိုက်တဲတဲဝေအောင်ကျွေးခဲ့တယ်။နှင်းဟာအဖြူအောင်ရှိတယ်လို့သတ်မှတ်ခံထားခဲ့ရပေမဲ့အဲ့ဒီနှင်းခမနက်ခင်ဟာဖြစ်တမိုးအောင်မှာပြာကြီးအုပ်ဆိုင်ရင်မိုင်းလာပါတယ်။ဖြစ်နိုင်မယ်ထင်ပြီးကဘာရဲ့နောက်ဆုံးနေ့ကနေပြောင်းပြန်လက်ချိုးတွက်ရည်ကြည့်ရင်အဲ့ဒီနှင်းတနေ့ဟာသူ့အတွက်တရားစီရင်ရာပထမဦးဆုံးနေ့ဖြစ်ကြောင်းသူသိခဲ့မှာပါ။ဒါပေမဲ့မဖြစ်နိုင်ခဲ့လို့မသိခဲ့ရသူမသိသူအယူခတ်တော့အိမ်မက်ကိုကြောင်းမှဝင်မိတယ်။သူဟာနှင်းတွေကိုဖြူဖြူစင်စင်ငေးကြည့်နေခဲ့သေးတယ်။နောက်မှလွဲနွမ်းလေးကိုရင်ဝင်နဲ့ပွေ့ပိုက်ရင်နှင်းတူတဲစီတိုးဝင်လှမ်းလျှောက်ပျောက်ကွယ်သွားခဲ့တယ်။သူဟာသိသိရဲ့ပါတယ်။သူစီးနေကြဖနက်လေးကိုအစွဲပြူပြီးအားလုံးကသူ့ကိုတာယာဖနက်လေးလို့ခတ်တိုးတိုးခေါ်ခဲ့ကြတယ်။ဘယ်လိုတမိုင်းကျမ်းမှာဘယ်လိုခြေလန်းပြင်းနဲ့သူနင်းခဲ့ရတယ်ဆိုတော့ကိုတော့မမှန်းဆနိုင်ပါဘူး။ဒါပေမဲ့အားလုံးရဲ့အမြင်မှာတာယာဖနက်လေးရဲ့မျက်နှာဟာအေးတီအေးဆက်တီးရှိခဲ့တယ်။ဘဝမှာဘာဒဏ်ရာတွေရခဲ့တယ်လဲလို့သူ့ကိုမေးရသူရှိမှလားတကယ်ဆိုသူဟာအမေဝန်းကလွန်မြောက်လို့လောကကိုမျက်စိဖွင့်ကြည့်ရင်ကြည့်ချင်းပြက်ကြိန်ကငကားကောင်းကကိုယ့်ဘက်ကိုလှဲနေတာမြင်ခဲ့ရသူပါဘယ်လိုပဲဖြစ်စီလေသူဟာလေလူသားတူပါလူသားတို့ဘာသာဘာဝအချက်ဆိုတဲ့အရာဟာအဲ့ဒီနေ့ကသူ့ရင်ထဲမှာစောင်းချိုးပေါ်လှုပ်ခတ်တဲ့လက်ချောင်းလေးတွေလိုတပြေးပြေးလောထကခုံတေးတမြုံကိုပွင့်တက်စေခဲ့တယ်တာယာဖနက်လေးကတော့တန်းရှိကြောက်တင်ဘုံကြီးမှာကဗျာလေးတစ်ပုတ်ကိုဘာသာကူခိုးရေးခဲ့မိတယ်။အတန်းရှိဒုတိယခုံထဲမှာလင်းလင်းပပထိုင်ပြီးစာတင်တက်တဲ့ကျိုးတိုင်းဖနက်လေးကအဲ့ဒီကဗျာကိုတိတ်သဘောကျတယ်တဲ့။တာယာဖနက်ကလေးကကျိုးတိုင်းဖနက်လေးကိုတိတ်တခိုးတန်ရောစင်ဖြစ်နေမိတာကြားပါပြီ။သူ့ရင်ထဲမှာမြေပြင်ကိုကံအားဆန့်ထုတ်ပြီးကောင်းငင်ပေါ်ပြန်လူပြန်စဲငှက်တကောင်ရှိထားတယ်လေ။ကျိုးတိုင်းဖနက်လေးရဲ့ရွှေမျက်နှာဟာသူ့အတွက်ပန်းကလေးဖြတ်ခနဲအပွင့်ပါပဲ။ချိန်ကြိုက်ဘုံကိုခွဲခံလိုက်ရတယ်လို့သူရင်ထဲကငှက်ကလေးဟာလေအမိမဲ့ဘုံစီတို့တဟုန်တို့ပြန်တက်သွားတော့တယ်။ဒါယာဖနက်ကလေးတိတ်မိုက်တာပဲ။သူ့ကံကြမ္မာဆိုးကိုတရိုးပေးပြီးနှလုံးသားကိုဓာသွားကမ်းမိတယ်။ကျိုးတိုင်းဖနက်ကလေးဟာနတ်သမီးလေးလိုလှပါတယ်။ကိုပိုင်ကားလှလှလေးနဲ့အသွားအပြန်ကြောင်းလာတတ်တဲ့တော်ဝင်ဖျောင်းပန်းတပွင့်ပါ။အဲ့ဒီကားလှလှလေးကိုလည်းစောင့်ကြည့်လို့နေတတ်တယ်။ဒီလိုနဲ့ပဲသူ့ရဲ့နေတာတွေကိုကုံဆုံးစီခဲ့တယ်။ရွှေမင်းသမီးနဲ့စောင်းသမားညားတဲ့ခင်မဟုတ်တော့ပေမဲ့ဘာပဲဖြစ်ဖြစ်ချစ်ခွင့်တော့ရှိပါတယ်။ဒီလိုပဲယူဆတတ်တယ်လေ။ဒါယာဖနက်လေးဟာကျိုးတိုင်းဖနက်လေးကိုတိတ်ချစ်နေတယ်။ချစ်တက်လာတော့လေညတွေညတွေမှာရီမြမြောအားငယ်လာတတ်ပါတယ်။ကုသိုလ်ကံပေးမရသေး။နှောင့်နှေးပြပါမရှိရလို့သူဖြေရှာပါတယ်လေ။ဒါယာဖနက်ကလေးဟာခန်းရဲ့နောက်ဆုံးခုံမှာထိုင်တာပါ။စကားကိုမဆိုသလောက်နေပြီးဆိုပြန်တော့လေအတန်ထွက်တယ်ခေါ်နိုင်ယူတိုးတိုးလေးပါပဲ။အတန်းအားတဲ့စာသင်ချိန်တွေမှာသူဟာနိုင်ရန်ကိုမှီထိုင်အပြင်ကိုတတိတဝေးငေးနေတတ်တယ်။သူဘာတွေတွေးနေတယ်လဲတော့မသိဘူး။တခါတခါကြားမှမျက်လွာကိုမရေမရင်ဝင့်ပြီးကျိုးတိုင်းဖနက်ကလေးကိုမျက်မျက်နိုးနိုးငေးကြည့်တတ်တယ်။ဒါကိုကျိုးတိုင်းဖနက်လေးလည်းသိပါတယ်။သူမရဲ့တငယ်ချင်းတွေလည်းသိကြတာပဲ။ကျိုးတိုင်းဖနက်လေးကဘယ်လိုသဘောထားလဲမသိပေမဲ့သူမရဲ့တငယ်ချင်းတွေကတော့ဒါယာဖနက်လေးကိုဝိုင်းဝိုင်းစနေတတ်တယ်။ကောက်ရိုးခြေတော့မျက်ခြေတော့ကြောက်ခဲမျက်နှာတန်မျက်နှာတဲ့။တတ်တန်းတဲ့အမျှအချစ်ကိုစစ်လို့တိုက်ခဲ့သူတွေဟာလောကကြီးမှာများပြားကြမ်းတမ်းလှပါတယ်။အချစ်ကိုပန်းလို့ပန်းချင်တဲ့တာယာဖနက်လေးမှာဖြစ်သူ့နှလုံးသားရဲ့ဖွားတော်မူကန်အစာပိုင်းမှာတင်အချစ်ဟာငှက်လို့ပြန်တန်းသွားခဲ့ပါပြီ။ဒါပေမဲ့သူမသိခဲ့ပါဘူး။တခါတော့ကျိုးတိုင်းဖနက်ကလေးဟာလေးရက်ဆက်တိုက်ကြောင်းပြက်ဘူးတယ်။ဘယ်သူကမှဘာမှမပြောပေမဲ့တာယာဖနက်လေးတိတ်လွမ်းလှတယ်။ကြောင်းကန်းအပြင်မှာဆိုကိုပိုင်ကလှလှလေးဝင်လာမဲ့လမ်းကိုတလွင့်တမျောမျောနေတော့တာပဲ။ကြောင်းကန်းထဲမှာလည်းတင်စားတွေကိုစိတ်မပါတော့သလိုဘောပင်လေးကိုကိုက်ပြီးခေါင်းငုံနေတတ်တယ်။တနေ့မနက်မှာကျိုးတိုင်းဖနက်ကလေးရဲ့တငယ်ချင်းတွေကျောင်းကိုအစောကြီးရောက်လာကြတယ်။ကျောင်းကန်ထဲမှာကသူတို့အရင်စောရောက်နေတဲ့ဒါယာဖနက်ကလေးကိုစာတအုပ်ဖတ်နေလျက်တွေ့ရတယ်။ခန်းရှိကကြောက်တင်ဘုံကြီးပေါ်မှာမြေပြူနဲ့ကဗျာတစ်ပုတ်ရေးထားတယ်။ရင်းမလွန်းရင်မျော်တိုင်းမြင်လွန်းလို့လက်ညှိုးညွှန်ရာသူဖြစ်ပါစေသားအရှင်ဖရာတဲ့။အဲ့ဒီနေ့ရဲ့နောက်တနေ့မှာပဲကျိုးတိုင်းဖနက်လေးကျောင်းပြန်တက်ပါတယ်။ဒါယာဖနက်လေးပြောနေတယ်။ဘယ်သူကမှဘာမှမပြောပေမဲ့တာယာဖနက်ကလေးပြောနေတယ်ဆိုတာကိုကျိုးတိုင်းဖနက်ကလေးအပါဝင်တခန်းအလုံးသိကြတယ်။ AD A ဆက်နဲ့အခန်းထဲမှာအသ
တန်တစားမထွက်အောင်နေတတ်တဲ့တာယာဖနက်လေးလိုလူကပြောနေတော့ဘာရင်မဟုတ်ဘူးကျိုးတိုင်းဖနက်ကလေးလဲជីជីနူးနူးပြောလာတယ်တာယာဖနက်ကလေးသူ့စီခိုးကြည့်တဲ့တစ်ချက်မှာသူကလည်းခင်ခင်တွတ်တွတ်ပြန်ကြည့်ပြလိုက်တယ်သူဆင်းရဲတာကိုတော့သိပါတယ်သူ့ဘဝမှာပျော်စရာတွေဘာတွေဘယ်လောက်ရှိခဲ့တယ်လဲတော့မသိတာယာဖနက်ကလေးရဲ့ခံစားမှုကင်းတဲ့ဗလာမျက်နှာကအမူအရာမပြောင်းမိမဲ့သူ့မျက်လုံးတွေကချမ်းမြေ့ရိပ်တို့လင်းဝေလာတာကိုကျိုးတိုင်းဖနက်ကလေးတွေ့လိုက်ရတယ်တနာပါတယ်လို့တော့ရင်ထဲမှာစွန့်နေလိုက်ကျင်ခဲ့သေးတယ်တက်ကသူမှာဝေးတယ်နင်းရဲ့နင်းကလေးတွေမှဟုတ်ရဲ့လားနင်းကလေးတွေမှဟုတ်ပါရဲ့လားကွယ်တချင်းတွေကလို့မေးချင်ပါသေးတယ်သူ့ရိပ်တွေလားသူ့ရောင်တွေလားဆိုပြီးစင်စင်ဆာဆာခိုလုံပျော်မွေ့ဖူးတဲ့ရင်ခွင်ငွေဟာအဲ့ဒီနင်းတွေပါပဲတာယာဖနက်ကလေးဟာကျိုးတိုင်းဖနက်ကလေးကိုတိတ်ချစ်တယ်ရုပ်ထွက်အဖွဲ့စည်းတက်တက်ကိုသာချစ်တာမဟုတ်ပါဘူးကျိုးတိုင်းဖနက်ကလေးနင်းလျှောက်ရမြေပြင်ကိုလည်းချစ်တယ်။ကျိုးတိုင်းဖနက်ကလေးတိုးဝင်ရနှင်းတူကိုလည်းချစ်တာပဲ။သူယုံကြည်အောင်ဘယ်လိုတိုင်တယ်ရမှာလဲ။မချစ်ရင်ခိုးမကြည့်ပါဘူးတငယ်ချင်းလေးရယ်။နော်။တခါကကြွေကောက်ချင်းမြောင်းနဲ့လမ်းဘေးတစ်ခုထဲမှာတာယာဖနက်ကလေးတကိုယ်တည်းလျှောက်နေတုန်းသူ့နောက်ကရက်ကနေကျိုးတိုင်းဖနက်ကလေးနဲ့တငယ်ချင်းတစုခရီးလမ်းတူလိုက်ပါဖူးတယ်။ကျိုးတိုင်းဖနက်ကလေးရဲ့ပန်းရနံ့တင်းတဲ့စကားလေးချင်းတချို့ကသူ့အကြအာယုံမှာစီးမျောပျော်ဝင်ဖူးတယ်။နှင်းတွေကတက်တီလည်းမရှိဘူးနော်နေရောင်လိုင်းတက်ပြက်ပြီးကစင်းကလေးအားပြေးကြတာပဲနှင်းတွေရှိနေတာဟာဒီကဘာအတွက်ဘာမှလည်းမထူးခြားပါဘူးတကယ်လို့သူတို့မရှိရင်ဒီကဘာမှာဘာမှမမဖြစ်နိုင်တာနှင်းသူနှင်းသားတွေကဘာရွေးမှားသွားပြီ ਨੇ တူတယ်ကျိုးတိုင်းဖနက်ကလေးရဲ့စကားလေးတွေကတိတ်လှတာပဲတွေးခေါ်ယူဆပုံလေးကလည်းချစ်စရာကောင်းလှပါတယ်အဲ့ဒီစကားလုံးတွေကိုအန်ထုတ်ပြီးချိန်မှာသူမရဲ့ကတွင်းဟာနေရောင်ချီများစွာဝါရွှေရွှန်းလဲနေမယ်ဆိုတာတာယာဖနက်ကလေးယုံကြည်နေတယ်ဝန်တာပါတယ်လေတတိရှိသူလေးဒီတို့သာထာဝရခံယူနိုင်ပါစေလို့ဒီကောင်မစိုးမထိတ်ဆုတောင်းပေးသွားမှာပါတာယာဖနက်ကလေးတစ်ခါတစ်ခါစဉ်းစားမိတယ်နင်းတွေကတော့ပွင့်ချင်ရှာမှာပဲမဟုတ်လားနေရောင်ချီမပတ်မိအောင်ကလည်းအဲ့ဒီနင်းတွေကိုဘသူကထီမိုးပေးနိုင်ပါလေတကယ်လို့မိုးပေးနိုင်သည့်တန်အောင်ကျင်နာသူလက်ကလေးညောင်းချီမဲ့အဖြစ်မျိုးမှာဘယ်နင်းတွေကပျော်နိုင်ပါလေရှိပါစေတော့အဲ့ဒီနင်းမှာတငယ်ချင်းတယောက်ကတာယာဖနက်ကလေးကိုရိုးရံရှည်နင်းစီတပွင့်ပေးတယ်ကျိုးတိုင်းဖနက်ကလေးရဲ့စာသင်ကုန်မှာအဲ့ဒီနှင်းစီကိုတွားထားမယ်ဆိုပြီးရဲရွှင်ချိုလက်တဲ့မျက်လုံးတွေနဲ့တာယာဖနက်ကလေးစာသင်ကမ်းဘက်ပြန်လှည့်မှာအမြင်အာရုံတွေပောက်ကွဲလူမတက် Walking Shoe လို့ခေါ်တဲ့ကောင်းစားလမ်းလျှောက်ဖနက်တစုံကကျိုးတိုင်းဖနက်ကလေးကိုစာတစောင်လိုက်ပေးနေတာတွေ့ရတယ်ကျိုးတိုင်းဖနက်ကလေးကတော့ခေါင်းခါနေတာပဲဒါပေမဲ့တာယာဖနက်ကလေးရဲ့မျက်နှာဟာအလိုလိုဝတ်ကြညှို့ဖြော့သွားတယ်ကျိုးတိုင်းဖနက်လေးရဲ့ကိုယ်ပိုင်ကလှလှလေးဘေးမှာရှင်တွဲထားတဲ့လမ်းလျှောက်ဖနက်ရဲ့နောက်ဆုံးပေါ်ကားတက်လေးစီလေမျက်လုံးမဝင့်မိအောင်ကြိုးစားရင်းနှင်းစီပွင့်ကလေးကိုတငယ်ချင်းစီပြန်ပေးလိုက်ပါတယ်မမျော်လင့်ပါပဲကဘာကြီးရဲ့23နှစ်ပိုင်းတစ်ပိုင်းတင်းဆောင်းလေပတ်မှုဟာတုတ်ခနဲ့ရက်သွားတယ်ပြီးတော့မှဆက်လက်လေပတ်တယ်တုံရမိချင်းရဲ့အင်နာရှာတင်းချုံမှုတစ်ခုမှာကဘာအတွင်းပိုင်းကကြောက်ရည်ဘူးများဟာတာယာဖနက်လေးရဲ့ရင်ကိုလွင့်လွင့်ဆင်ဆင်ပြေးရိုက်ခဲ့ပါတယ်တာယာဖနက်လေးဟာအဓိပတိလမ်းကဖြတ်ထွက်ပြီးအင်းရကန်စက်မှာကြည်ကြည်ကွက်ကွက်ဖြစ်နေတယ်ကောင်လေးတယောက်ဒူပိုက်ခေါင်းငှိုက်ပြီးထိုင်နေတယ်။သူ့ဘေးမှာနှလုံးသားတစ်ခုပုံလျက်သားလဲကျနေခဲ့ပြီလေ။နောက်တနေ့ကျတော့တန်းရှိကကြောက်တင်ဘုံကြီးမှာကြပြတပုတ်ရေးထားတာတွေ့ရတယ်။ဒံယာတွေကတော့မကြခင်ပြန်ကောင်းသွားမှာပါတဲ့။လူမမလေးဟာလဲသူ့ရဲကောင်းဖြစ်ချင်ရှာလွန်းတော့ဓားတွေလှန်တွေသွေးပါတယ်။ဒါပေမဲ့တူတူတူဆိုပြီးထွက်ခွာသွားတဲ့ရထားတစ်စင်းရဲ့အုပ်အောဆွဲတံပျော့ဖက်ဖက်ထဲမှာပဲလေးဂျိုးလေးဟာထောင်းကနေပြတ်သွားပါတော့တယ်။ဩရှုံးမြန်ပြီကွယ်အဲ့ဒီကြပြားလေးကိုဖတ်ရတာတိတ်နားမလည်မိဘူးတငယ်ချင်းတွေကမေးချင်မြန်းချင်ပေမဲ့အဲ့ဒီနေ့မှာတာယာဖနက်လေးကိုရှာမတွေ့ဘူးနောက်နေ့တွေမှာလည်းကြောက်မလာဘူးအဲ့ဒီနေ့ကစပြီးယနေ့ထက်တိုင်တာယာဖနက်ကလေးကိုတက်ကတူနေမြေမှာလုံးဝမတွေ့ရတော့ဘူးတက်ကတူနေမြေရဲ့မှုံွားတဲ့ပုံမြင်တစ်ပုတ်ဖြစ်လာပါတယ်ကျိုးတိုင်ဖနက်လေးတယောက်လည်းကြောင်းကိုအစိုးကြီးလာတယ်တာယာဖနက်ကလေးထိုင်သွားတဲ့ခုံကိုငေးရင်နှင်းထက်သေးအောင်မျက်ရည်ဝဲခဲမိပါတယ်ပါပြမစီးမကြပဲမျက်ဝန်းထဲမှာတင်လက်လက်ဝဲဝဲငိုနေတာပါတာယာဖနက်လေးရဲ့စာသင်ကုန်မှာချစ်တယ်ဆိုပြီးသူမနာမည်တက်ထားတဲ့စာချောင်းကလေးကိုဖတ်ရရောနှုတ်ခမ်းတင်တင်စိတ်လျက်ကသူမဟာနှင်းဆောင်တဲ့ဒီစင်မှာလောကတွေကိုတစ်နှစ်တစ်ခေါက်မှန်မှန်ရောက်လာတတ်ပါတယ်အဲ့ဒီနှင်းတဝေဝေတဲမှာတက္ကသိုလ်ကျောင်းတော်ကြီးဟာအသက်တပံပြန်ဖြစ်ခဲ့တယ်ဒါပေမဲ့တချို့သောအရာများကလည်းဟောင်းနှွမ်းစွာတောက်ပနေစေပဲဖြစ်တယ်တာယာဖနက်ကလေးရဲ့တငယ်ချင်းမကသူ့စီပြန်ပေးသွားတဲ့နှင်းစီကိုတက္ကသိုလ်မြေတစ်ခုမှာအထိတ်အမှတ်ဖြစ်ပြိုးပေးခဲ့ပါတယ်
苦素人多当现当判处阿扎表里巴皮，为把欧内诺耶提米巴们内子里哈内诺加马阿贝半夜们班里的半巴，你用焦点呢？个把鱼马的内片那边罗干嘛没一地方呢？跟那乌都多古多半表的内片看有尾巴喏，这个都内米的嘛，等内诺拉钱呀拉皮多钱呀多内巴的，等那个为人落了款，他我拉背他巴的内诺耶。路也路疲劳开，罗家转到我弟弟家屋嘛吧。就当碰那个里哈，喇叭表面的门个里边，大高路也没跟老的屋呗。个怕密码，路大没有在对，都偏几边呀屋嘛哩。都江边端的等你呢，啥路东车阿边，路一天嘛，不话我太路也着没。得亲戚，都哈因为的苦的苦闻不，都没没过高些边呀嘛吧。二里呢阿有屋嘛，罗家哈手脚渐渐的，开眼要变的里面。要死的了别来没没的了请来没。脑拉没路的满天嘛。Prometheus 那大力个七度的要也因为那个迷的不用扩展别没那没有包。梦别来的那女个呢不不无用不没家里没。大别没你们去大年没拿得比高年嘛诺他现在来人都都变了家也把来没。爱的你大妈妈后爱的路那没有嘛就当喷那个里哈大家喷那个里个带一笔的地下下麻烦哦。大雅名为班表。